ပါလေပတ်စံနေလေအော်ပတ်စံနေရအများကြီးပဲနော်ဟုတ်တယ်အဲ့တော့တမနေပဲရှိတယ်တောင်းတာတယ်နော်တောင်းတော့တမနေပဲရှိသေးတယ်ဟုတ်တယ်အော်ဟုတ်ကဲ့ဟုတ်ကဲ့အနည်းရပါလို့ဗောလေရအနည်းရပါလို့ဗောလေလို့ပါလို့ပါဘူးမင်းကတော့ထဲဖို့မလားအကိုလေးမထဲပါဘူးဟိုဒီနေရာလေကျွန်တော်1 BSC ပို့ကိုလေးကိုမထဲအဲပါဘူးဟိုဘာဖြစ်လဲကျွန်တော်နှစ်တောင်းလောက်ကြီးပါလားဟင်မင်းပုံစံနေတိုင်းရောင်းတိုင်းရပတ်စံ
điện đó. Léo nhỉ? Cô lâu bảo thế à? Léo được. Cho anh đo đâu mà lâu nè nó. Trong trong tôi mà lâu nghe nó. Mà lâu vậy bảo cô vậy, sao thấy nhục như nào vậy? Anh lâu đi xin đi làm em nhỉ? Cho nó tháo lâu chỉ bà.